ဖြစ်ပါတယ်ဝေဖီဒီနေ့ကတော့ရှော့ထားပါစေဂိမ်းလေးဆက်ပြီးဖြစ်ပါတယ်ရှင်ဝေဖီပေါ့နော်ဝေဖီဒီဂိမ်းလေးကိုအရင်ဆော့ချင်တော့မဆော့ရဒါအရင်ဆက်ပါပါရှင်ဝေဖီအရှင်တော့ကလည်းဝေဖီဒီဂိမ်းဆော့ပါတယ်အရင် YouTube အကောင့်တော့လည်းလုပ်ဖို့ပါတယ်YouTube အကောင့်ကမိသွားလို့ပါဒီနည်းနည်းဟန်ချက်ဝေဖီမိချက်ပါတယ်ဝေဖီYouTube နာမည်ကိုမိသွားလို့ဖြစ်ပါတယ်ရှင်ကဲခေါ်ဆော့လိုက်အောင်ရှင်အရင်ပရိုထဲမှာမပါပါဘူးဆော့တာကာရဘောကိုနည်းနည်းလောက်ရှိပါပြီဒီနေ့လည်းဆိုတောင်းနေပေါ့နော်22လား3လားမသိဘူးအဲ့လောက်မှဆော့ဖြစ်ပါတယ်ရှင်တိတ်ကမမီရောဆိုခဏနာဆော့တော့တယ်လို့ပေါ့ကတော့အားလီဆော့ဆိုအရင်ပြုတ်ပေါ့ဘုံမှာလည်းဂိမ်းတွေလည်းအသက်တဲ့အများကြီးထွက်ပါတယ်အရင်လည်းပြုတ်ဖို့ကောင်းပါတယ်ဒီဂိမ်းတွေဆော့လိုက်ဂိမ်းအဟောင်းဆော့လိုက်အရင်ပြုတ်ဖို့ကောင်းပါတယ်တူနေရလေးဆိုလည်းတူတိတ်လေးဆော့မယ်对，地中啊，对，这是怎么了？对吧，这没，这看样看那地下吧是，没地也没事，那个，为什么多少把都没得？为什么大家都听呢？怎么打我的？这干嘛不喏？လေးစားအရှမ်းများပါတယ်လေးစားများပါတယ်နော်ဂိမ်းမှာလေးစားများပြီးတော့ဟောပါတော့ဒီအပေါင်းလေးစားမှာတော်တော်များထိကြတယ်ဘူးတွေပါတယ်ဘောနော်မေဆိုပါမယ်ဒီခဲရော rating map ပေးရမယ်ဆိုရင်တော့ထားအလုံးမှာထားလို့ပြောမယ်သူက short ထားပါဆိုတဲ့အတိုင်းပဲတူလေးပါရှင်ဒီတာဝါလေးကိုအရင်ချိန်ပါတယ်ဒါနဲ့စကားမဆက်ဝပြီးပေါ့နော်ဒီနှစ်တည်းဝပြီးခီးသွား vlog လေးရိုက်ပေးပါမယ်ဝပြီး TikTok မှာလည်းတင်မယ်လည်းကျင်နေလိုက်ဒါပေမဲ့ဝပြီးရဲ့ TikTok အကောင့်ပြတ်သွားပါပြီဝပြီးမသုံးတာကြလို့ပြတ်သွားတာဖြစ်ပါတယ်TikTok ဆိုတိတ်မကြည့် YouTube လို့အဲ့လိုမျိုးဟောပါနော်အဲ့သွားတိတ်ပြYouTube လို့ဘောနော်အဲ့ဒါပဲတိတ်ကြီးဖြစ်တာပါ YouTube အဲ့ဟို TV ရ YouTube လို့အဲ့ဒါပဲပို့ပြီးကြီးဖြစ်တော့ပြောလို့ရှိရင် robot တို့အဲ့ဒါပဲဆိုတော့အဲ့ဒါပဲကြီးပြီးတော့ TikTok ကဘယ်လိုလဲငွေပါခဏနဲ့ကြည့်ညာအဲ့နဲ့ TikTok အကောင့်ကဘန်းဟန်ကြည့်လိုက်တာဆိုတော့မကြည့်တော့လို့လဲအဲ့ရက်အတွင်းကြည့်မှလားမကြည့်ဘူးလားမကြည့်ရင်တော့အကောင့်ဖြတ်ပြမှလဲဒါပေမဲ့ကြည့်စလုံးလေးဇက်တိုက်ကြည့်ချင်လည်းမကြည့်မိတော့အချိန်ကြာ TikTok ကပြတ်သွားပါတယ်ဒီအခု YouTube မှာအရင်ပရိုဖြစ်နေတဲ့ YouTuber တယောက်ရှိပါတယ်သူက Real Rosa ဖြစ်ပါတယ် Real Rosa ကတော့ခုလက်တော့အရင် hacker robot တယောက်လို့လည်းပြောလို့ရပါတယ်Real Rosa ရောက်ဘောတော်ကြီးရောက်လိုက်ကျဆော့ရောက်ပါနော်ကဲဘယ်လိုတော့မလို့အဲ့ရတိချာပေါတော့တိတ်ပါThank you so much. You're welcome. ကဲဆိုရင်တော့ဒီနေ့ဗီဒီယိုလေးကိုဒီမှာပဲရပ်တယ်။တတာပါနောက်ဗီဒီယိုပြန်တွေ့ရအောင်